ပြည်ထောင်အများလုံးမဲမင်္ဂလာပါရှင်အခုတင်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့စစ်ကောင်စီက MRTV နဲ့ညဝရီရုပ်သံလိုင်းတွေကိုတားကြိပို့နေတခြားရုပ်သံလိုင်းတွေကိုကြီးရှုနေတာကိုတွေ့ရင်အရေးယူမှာဖြစ်တယ်လို့အတန်ချဲဆက်နဲ့လိုင်းလန်ကြညာနေတဲ့ဆိုးရတဲ့တင်လေးကိုတင်ဆက်ပေးသွားမှာဖြစ်ပါတယ် IRT time band တော်မျိုးနဲ့မဒါသခံပြည်သူတွေအနေနဲ့မြမအတန်ရဲ့ယုံမြင့်တဲ့ချာ MRTV နဲ့ မြဝတီရုံမြင်တန်းချာရုတ်တန်လိုင်းတွေကိုသာကြည့်ရှုဖို့ရဲကွက်နဲ့ခြေရအောင်ချုပ်ရည်မှုတွေကလိုင်းလန်ကျနေတယ်လို့ဒေတာကန်တွေကထင်မှားသိရှိရပါတယ်။လက်ရှိအစိုးရရဲ့လုံဆောင်ချက်တွေကအတိတ်ကကြီးညာနေနေတယ်။မြမတန်တဲ့ရုံမြင်တန်းချာ AMTV နဲ့မြဝတီရုံမြင်တန်းချာရုတ်တန်လိုင်းတွေကိုသာကြည့်ရှုကြဖို့ရဲကွက်နဲ့ခြေရအောင်ချုပ်ရည်မှုတွေနဲ့မှုကင်းသတင်းထောက်တွေကဇူလိုင်လဒုတိယပတ်ကနေစတင်ပြီးဒီကနေ့အထိ အ딴ချဲဆက်တွေကိုအသုံးပြုကလိုင်းလမ်းကြီးညာနေတယ်လို့သိရပါတယ်။မြမအတန်ရုံမြင့်တန်းချာ MRTB နဲ့မြဝတီရုတ်တန်းလိုင်းတွေကိုသာကြီးပို့တခြားရုတ်တန်းလိုင်းတွေကိုမကြီးပို့အ딴ချဲဆက်နဲ့လိုင်းကြီးညာနေတာပါ။အဲ့ဒီရုတ်တန်းလိုင်းတွေကအတိအကျမှန်ကန်တဲ့သတင်းတွေကိုထုတ်ပြန်ပေးတယ်။ဒါကြောင့်ဒီရုတ်တန်းလိုင်းတွေကိုသာကြီးပို့ကြီးညာသွားတာလို့ဘတ်တနော်မြို့ခန်တအူးကပြောကြားခဲ့ပါတယ်။ MRTB နဲ့မြဝတီရုတ်တန်းလိုင်းတွေကိုကြီးပြားပို့ အဲ့ဒီရုပ်သံလိုင်းတွေကိုမကြည့်ဘဲတခြားရုပ်သံလိုင်းတွေကြည်တာကိုလာစစ်တဲ့အခါတွေ့ရှိရင်ထိရောက်စွာအရေးယူမယ်လို့အတန်းချေဆက်နဲ့ထဲသွင်းညညာသွားတယ်လို့သိရပါတယ်။ကျမတို့က MRTV လည်းမကြည့်ဘူး၊မြဝတီလည်းမကြည့်ဘူး။ MRTV 4ပဲကြည်တယ်။ MRTV 4ကရုပ်သံဇလံတွေကိုကြည်တာလေ။ MRTV 4ကိုကြည်လို့ဖမ်းမယ်။အရေးယူမယ်ဆိုလဲမတက်နိုင်ဘူး။လာဖမ်းတဲ့အခါ MRTV 4ကိုလည်းဖမ်းဖို့ကြိုးမင်း ကျမတို့ပြည်သူတွေကြည်ပဲဖမ်းမင်အရေးယူမယ်ဆိုပြီးမလုပ်ပါနဲ့ဥပမာအနေနဲ့တရားဝင်မုံတစ်မျိုးကိုဖမ်းမယ်ဆိုရင်တရားမဝင်မုံထုတ်တဲ့ပြမာကြီးကိုဖမ်းမှာဒါဆိုကိစ္စကပြီးပါပြီအခုကမဟုတ်ဘူးစိုင်ခွဲတွေရောက်မှတရားမဝင်ဆိုပြီးလိုက်ဖမ်းနေကြတာပါအခုလဲတခြားရတန်လိုက်တွေကိုမကြည့်စေခြင်းရင်ထုတ်လွှင့်သူတွေစက်ပစ္စည်းရောင်းချသူတွေကိုဖမ်းပါလို့အစံပြုချင်ပါတယ်ဆိုပြီးဒေသခံတအူးကပြောကြခဲ့ပါတယ် ဗတယ်တော်မျိုးနေကဒေတာကန်တွေဟာမိမိတို့ငွေကြေးကုန်ကျခံနိုင်မှုနဲ့ကုန်ကျစရိတ်သက်သာတဲ့ဆလောင်တွေကိုဝယ်ယူပြီးဒေတာမှာအလွယ်တကူဖမ်းယူကြည့်ရှုလို့ရတဲ့ရုပ်သံလိုင်းတွေဖြစ်တဲ့ပျော်ပြင်းရေးအစီအစဉ်တွေအများစုပါဝင်တဲ့ MTV4 ရုပ်သံလိုင်း၊မျိုးစီမရှုသံလိုင်း DVB ၊ Channel Plus ၊ Channel 7 Fortune TV ၊ Channel K အစရှိတဲ့ရုပ်သံလိုင်းတွေကိုအများဆုံးကြည့်ရှုကြတယ်လို့ဒေတာကန်တွေရဲ့ပြောပြချက်အရာတည်ရှိရပါတယ် ပန်တနိုမြို့နယ်မှာ2021ခုနှစ်ဖေဖော်ဝါရီလနောက်ပိုင်းမှာတရားမဝင်ရုပ်တံဖန်ဆက်ဆိုပြီး PSN ဆိုင်စလောင်းတွေကိုဖျောက်သိမ်းတာတွေလုပ်ခဲ့ပြီးလူတွေကလည်းဖန်ဆီးစစ်ဆေးတာတွေရှိခဲ့သေးတယ်လို့သိရှိရပါတယ်